ဒေသတွင်းမိဂုံးငွေများပြားတဲ့ပြဿနာမဖြစ်ပေါ်စေဖို့အတွက်တောင်သူတွေကိုတပြိုင်တည်းမိရှုတာတွေမပြုလုပ်ကြဘို့ဒါချီလေးခရိုင်အတွင်းမှာပညာပေးလုပ်ငန်းတွေကြိုတင်လှုပ်ဆောင်နေပါတယ်ဒီကြောင်းကိုတော့ကိုဆက်ကတင်ဆက်ပေးထားပါတယ်ခင်ဗျာထိုင်းမြန်မာထိစပ်နေတဲ့အိန္ဒိယတစ်လျှောက်ကတနိုင်ငံတောင်သူတွေအနေနဲ့တိုင်အောင်လက်ခံဖို့မလနဲ့အပီလအတွင်းတောမိရှုတာကြောင့်လေးလွင့်ကျဉ်ကျဉ်နဲ့မိဂုံးငွေပြဿနာဟာနှိမ့်စင်ဖြစ်ပေါ်နေတာပါတောင်သူတွေအနေနဲ့လေယာစိုက်ဖြိုးရေးအတွက်မီးရှို့တဲ့နေရာမှာတပြိုင်တည်းမီးမရှို့ဖို့အတွက်အသိပညာပေးလုပ်ငန်းတွေကိုတချစ်လက်ခင်အတွင်းမြို့နယ်အလိုက်တိပေးပညာပေးလုပ်ငန်းတွေလုပ်ကင်နေပါတယ်။တပြိုင်တည်းဒီလေခွင်းတွေကိုမီးရှို့လိုက်ရင်တော့တပြိုင်တည်းမီးခိုးတွေထွက်တာဖြစ်တဲ့အတွက်ကျွန်တော်များသားတာပေါ့။အဲ့ဒီစနစ်အစားကိုကျွန်တော်တို့အခုဒီလိုလူတို့အသိညာပေးတာကအလှည့်ကျစနစ်နဲ့ရှို့ဖို့တရွာပြီးတရွာတနေရာပြီးတနေရာပေါ့နော်အလှည့်ကျစနစ်နဲ့ရှို့တယ်ဆိုရင်မီးခိုးထွက်နိုင်မှုတပြိုင်တည်းမဖြစ်တော့ဘဲနဲ့မီးခိုးမှုရောဂါရေးကိုဖြစ်စေပါတယ်တခြားနိုင်ငံတွေကလည်းကျွန်တော်တို့ကိုဟိုပြောတဲ့ဆိုကြဝေဖန်ကန့်ကွက်ကြတဲ့အချိန်ကျတော့ဒီလို spotlight တွေများတယ်လို့ထောက်ပြကြတာဖြစ်ပါတယ်တကယ်ကကျွန်တော်တို့ကဒီအချိန်ပိုင်းမှာခဏတော်နေနေမှာအလောင်းနဲ့မိခိုးထွက်တဲ့အဆင်မရှိပါဘူးဒါကြောင့်ကျွန်တော်တို့မိခိုးငွေပြဿနာတွေတော်မီတောင်းနေတာဟာတွေကအဓိကပမာဏများတဲ့အတွက်တော်မီရှို့တာတွေတော်မီမလောင်အောင်တားဆီးဖို့တွေကအဓိကအရေးကြီးတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီတော်မီတွေမရှို့ဖို့တော့တော်မီလောင်ရင်လည်းအများဆုံးကျွန်တော်တော့ပြန်ညင်းတဲ့နိုင်ဖို့အတွက်ကိုကျွန်တော်တို့အခုအသိပညာပေးဆွေးနွေးဆောင်ရွက်နေတာဖြစ်ပါတယ်ဒေသခံတောင်သူတွေဟာလေခွင်းတွေအတွင်းမျက်နှာကောက်ရိုးတွေကိုပုံထားပြီးမိရှို့တဲ့အတွက်နိုင်ငံတကာဂျိုတုရဲ့အပူချိန်အာယုံခံစနစ်မှာမြန်မာနိုင်ငံမီးလောင်မှုစပော့များပြားနေတာပါမြေပြင်မှာလေထုညဉ့်ဉန်းစေတဲ့မီးခိုးထုတ်လုပ်မှုကစစ်တမ်းဖော်ပြချက်လောက်မရှိဘူးလို့လဲဆိုပါတယ်အရင်နှစ်တွေအတွင်းမီးခိုးမှုများပြားတဲ့ဖြစ်စဉ်မှာပညာပေးလုပ်ငန်းတွေနဲ့အရေးပေါ်ကယ်ဆယ်ရေးလုပ်ငန်းတွေကိုလုံဆောင်ခဲ့ရတယ်လို့တက်ချစ်လက်ခရင်ချစ်ချင်းဒီအတင်းကတာဝန်ရှိသူကပြောပါတယ်ကျွန်တော်တို့မနစ်ကတော့ဒီတော်တော်လေးစူးစူးကွာကွာလေးတော်ပြီးရှုတဲ့အခါကျတော့မိခိုးမွန်အနေဒါမျိုးဖြစ်တဲ့အခါကျတော့ကျွန်တော်ဒီမြန်မာနိုင်ငံချစ်ချင်ဒီဌာနချုပ်လည်းကျွန်တော်တို့လှမ်းပြီးတော့အကြောင်းကြားတယ်ဟိုရှောင်းမကွင်းထဲမှာပေါ့အဲဒီကျွန်တော်ကတ်နေထိုးတယ်ဟိုတဲတွေထိုးပြီးတော့အဲဒီတဲတွေမှာကျွန်တော်တို့လာတဲ့လူတွေကိုလည်းအသိပညာကြီးလည်းပေးတယ်တကြီးရွယ်ဦးနေတဲ့ကလေးတွေငယ်တွေများဖြစ်တဲ့အခါကျတော့အချိန်နဲ့တပြေးညီဖြစ်လာရင်လည်းလမ်းအကြောင်းကြားပြီးတော့နောက်ကျွန်တော်တို့ ambulance system တွေလည်းအစစ်အစစ်ထားရှိတဲ့အကြောင်းကိုလည်းပြည်သူလူထုသိအောင်ကျွန်တော်တို့ကအသိပညာပေးခဲ့ပါမနစ်ကလေထုညဉ့်ညံ့မှုအညွန့်ကိန်းဟာအနီရောင်အဆင့်ထိထိုင်းနိုင်ငံချင်းဟဲ့ခဲနဲ့တချစ်လက်ခဲရင်အတွင်းစိုးစိုးပွားပွားဖြစ်ပေါ်ခဲ့တဲ့အတွက်လေချောင်းခီးစင်တွေကိုရုတ်သိမ်းခဲ့ရတယ်လည်းရှိပါတယ်ဒါအပြင်မြို့ကိုအမုံမွားလျှော့ပါဖို့အတွက်လိုက်လံပြီးရေဖြန်းပတ်ခဲ့ရတယ်လည်းရှိပါတယ်ကျွန်တော်ကိုဆက်တချစ်လေးကနေတင်ပြပို့ထားတာပါ